နေရီမှာဘင်္ဂလားဒေ့ရှ်ကိုပို့တည်တဲ့ဇက်သွန်ပြန်ရောက်နေရတာကြောင့်ရန်ကုန်မြို့မှာဇက်သွန်ဤစီးပြန်တက်လာပါတယ်ပြည်ဖြိုးကျော်သတင်းပေးပို့ထားပါတယ်ရှင်။ ကျွတ်တူနီပေါ်ချင်းရောက်ပြီမဲ့မြန်မာဘက်ကကျွတ်တူနီကိုဘင်္ဂလားဘက်ကဈေးအသေးတက်မှတ်ပြီးတင်သွင်းရမယ့်အပြင်ကန့်တက်မယ်လို့သတင်းတွေဖြန့်ပေါ်ခဲ့ပေမဲ့အမှန်တကယ်ရေးမိယူတာကြောင့်ရောင်းဝယ်ပြန်ဖြစ်လာတာပါလက်ရှိမှာနယ်ဘက်ကတောင်သူတွေအထိစင်းဝင်နေတာကြောင့်ကျွတ်တူနီဈေးတက်နေပြီးတော့တပိတ်သားကိုအနည်းဆုံးဈေး2000ကနေ4000အထိပေါင်းဈေးဖြစ်နေတယ်လို့ရန်ကုန်မြို့ပြည်န
Yo no lo creo que afuera, porque tú eres más afuera, pero le di miedo a que no lo pasas lo mío. Mami, ma. 这种啊，他把我当小表了，就毕竟山东女人的财务压线那边了，谁得来了就开对你家吧嘞？只有这种女人，你妈的，如果他给我拿给别人，只有这种女人，你妈的女人，山东哪家？有那边都得开开骗你家吧嘞？这种是水灾骗你的，路里没啥人，这种那么太难骗你的，哥。俺塞么东，硬被砸了，他喊我伢子来了被打了呗。哥，啊哥，他塞了被我嘞，伢子来没我，那都塞他。 在哪位？那老妹太太很火的哦。我就白的嘞，龙脊啊，哇，累了，啊，龙脊嘛，东南亚呀。东南亚。俺家不是盖。没盖过，没盖到了小太阳。哦，小太阳。不是。平常工资人嘛，第一种三十的，老是龙老接到你这边打工，那厂内呀，包在西边了，集中三十干了，东南亚包在西边嘞，第二接到你干了，那种是那厂文件包在西里边嘞。 真的，别睡觉啊，怎么样？